အနာဂတ်မှာဖြစ်ပွားလာနိုင်တဲ့စစ်ပွဲတွေနဲ့ထိုင်ဝမ်အရေးမှာဒရုန်းတွေဟာအဓိကကျတဲ့အခန်းကဏ္ဍကပါဝင်လာနိုင်တာကြောင့်တရုတ်နဲ့အမေရိကန်ဟာဒရုန်းစစ်စင်ရေးတွေနဲ့ပတ်သက်ပြီးပြန်ဆိုင်မှုတွေမြင့်တက်နေတယ်လို့ South China Morning Post ကဖော်ပြခဲ့ပါတယ်။မကြာသေးမီကတရုတ်စစ်တပ်ဟာဒရုန်းများပြားပါဝင်တဲ့ဒရုန်းအုပ်စုလိုက်တိုက်ခိုက်မှုတွေကိုခုခံတွန်းလှန်နိုင်တဲ့သူ့ရဲ့စွမ်းဆောင်ရည်ကိုစမ်းသပ်ဖို့အတွက်လေကြောင်းကာကွယ်ရေးစီးရေးလေ့ကျင့်မှုတွေကိုပြုလုပ်ခဲ့ပါတယ်။အဲ့ဒီစည်ရေးလေ့ကျင့်မှုမှာအရွယ်အစားသေးငယ်ပြီးပြန်တန်းနေတဲ့ drone တွေကိုတိကျစွာပြစ်မှတ်ထားတိုက်ခိုက်မှုစိန်ခေါ်မှုတွေရှိနေကြောင်းရလဒ်တွေထွက်ပေါ်ခဲ့တာပါတရုတ်နိုင်ငံပိုင် CCTV ရုပ်သံရဲ့ဖော်ပြချက်အရအဲ့ဒီစည်ရေးလေ့ကျင့်မှုမှာတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA ဟာပထမအထုပ် drone အုပ်စုလိုက်တိုက်ခိုက်မှုကိုလေယာဉ်ပစ်တနက်တွေနဲ့တိုက်ခိုက်ခဲ့ရမှာ40ရာခိုင်နှုန်းသာထိရောက်မှုရှိခဲ့တယ်လို့သိရပါတယ်PLA မြေပြင်တပ်ဖွဲ့ရဲ့အမှတ်89တပ်ဖွဲ့ကအရာရှိတူဖြစ်တဲ့တန်ဆောင်လုံးက drone တွေရဲ့အရွယ်စားသေးငယ်မှုလင်းမြန်စွာပြန်တမ်းမှုနဲ့လမ်းကြောင်းပြောင်းပြန်တမ်းမှုတွေကြောင့်အဲ့ဒီ drone တွေကိုထိမှန်အောင်ပစ်ခတ်ဖို့ခတ်ခဲခဲ့ကြောင်းပြောကြားခဲ့ပါတယ်။ပုံမှန်လင်းမြန်တဲ့ drone တွေကိုထုတ်လုပ်ဖို့ယင်းနှိမ့်နယ်မှုတွေကတဆင်းလှုပ်ဆောင်နေချိန်မှာ drone တွေရဲ့ချိန်ချမှုအန္တရာယ်ကိုကာကွယ်ဖို့လည်းလှုပ်ဆောင်နေတယ်လို့ South China Morning Post ကဖော်ပြခဲ့ပါတယ်။အဲ့လိုပဲအမေရိကန်ကလည်းဒရုန်းတွေရဲ့ချိန်ချောက်မှုကိုကာကွယ်ဖို့နီလန်အစ်စ်တီရှာဖွေနေပြီးကုန်ကျစရိတ်တွေကိုချိန်ကြီးဖို့စီစဉ်နေတယ်လို့ Proceedings တရင် website တွေမှာ August လကရေးသားခဲ့တဲ့ဆောင်းပါရှင် Carl Flynn ရဲ့ဆောင်းပါးထဲမှာဖော်ပြခဲ့ပါတယ်။အထူးသဖြင့်ဇီဘောဘီအရေးအတွက်အများပြားထုတ်လုပ်ထားတဲ့ဒရုန်းတွေကိုမြေပြင်ကဝေဟင်ပြစ်ဒုံကြီး SAM တွေအသုံးပြုပြီးပစ်ခတ်ရမှာကုန်ကျစရိတ်အလွန်များပြားနေကြောင်း Carl Flynn ကပြောပါတယ်။လက်ရှိယူကရိန်းစစ်ပွဲမှာဖြစ်ပွားနေတဲ့အခြေအနေတွေအရကင်မရာတွေတပ်ဆင်ထားတဲ့အသေးစား drone တွေဟာဒေါ်လာရာခဏန်းသာကုန်ကျမှာဖြစ်ပေမဲ့ရုရှားတပ်တွေအသုံးပြုနေတဲ့အီရန်လို့တိုက်ပွဲဝင် Shahed 136 drone တွေဟာတစ်စီးကိုဒေါ်လာ2000ထိကုန်ကျမှာဖြစ်ပါတယ်။